မင်္ဂလာပါခင်ဗျာ။ EAWI ကအပတ်စဉ်စီစဉ်တက်ဆက်နေကြအိဒစကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်စကားဝိုင်းမှာမြမပြည်ကတကြောပြန်ခရိုနီအကြောင်းဒုတိယပိုင်းကိုဆက်လက်သုံးသပ်ဆွေးနွေးမှာဖြစ်ပါတယ်။ကျွန်တော်က EAWI မြမပိုင်းအကြီးတန်းအိဒရဲနေပါ။ကျွန်တော်နဲ့အတူ EAWI အိဒချုပ်ကိုအောင်စောကနေဦးပေါင်းပါဝင်ဆွေးနွေးမှာဖြစ်ပါတယ်။မင်္ဂလာပါကိုအောင်စောမင်္ဂလာပါကိုရည်နေမင်္ဂလာပါဟုတ်ကဲ့ကိုအောင်စောပြောလို့ကျွန်တော်မှတ်မိတာပါလဲဆိုတော့ကျွန်တော်တို့ရန်ကုန်မှာရှိတုန်းကပေါ့နော်အပြောမယ်ဆိုလို့ရှိရင်ဒီခုနကလိုမျိုးဟိုခရိုနီဟောင်းကြီးတွေပေါ့သူတို့ကနောက်ပြန်ဝစ်သွားတာပေါ့နော် NLD ခက်မှာဆိုလို့ရှိရင်ဒီဦးဒေသာတို့ဟလာဦးအောင်ကိုဝင်းတို့ဆိုလို့ရှိရင်သူတို့တာသမီတွေကိုပဲရှီတန်းထုတ်ပြီးတော့ဒီဟာခုနက publicဟို public relation လုပ်ခဲ့ကြတာပေါ့အခု2021ဆရာနာသိမ်းပြီးတဲ့နောက်ပိုင်းမှကြတော့ဒီ NLD လက်ထက်မှာတော့လိုမျိုးသူတို့သားသမီးတွေကိုဟိုရှေ့တန်းတင်ခဲ့တဲ့ဆွေကကြီးပြန်နောက်ဆုတ်သွားပြီသူတို့ကိုယ်တိုင်ပြန်ပြီးတော့ဝင်ပါလာတယ်လို့ကိုအောင်စောအဲ့လိုမျိုးထင်လားကျွန်တော်တင်တော့ဒီအာနာသိမ်းပြီးနောက်ပိုင်းမှာတော့ဒီအပြောင်းအလဲကြီးတစ်ခုပေါ့နော်ရှိတယ်ဒီခရိုနီလောကပေါ့နော်တိုင်းလောကထဲမှာလည်းရှိလို့ကျွန်တော်တော့ထင်တယ်ပေါ့နော်ဆိုတော့ဥမာဒီအနာသိမိနောက်ပိုင်းမှာပဲတလားနလားသုံးလားအတွင်းမှာဖန်ဆစ်စစ်ဆေးခံရတဲ့ခရိုနီတွေရှိတယ်တထေးကြီးတွေရှိတယ်အဲ့ဒါမှမောင်ဝိတ်တို့ပါတယ်ပြီးတော့ဥစောစောရှိတယ်တခြားတထေးတွေလည်းခေါ်ယူစစ်ဆေးခံရတဲ့သူတွေရှိတယ်အများစုကတော့စစ်ကောင်စီဘက်ကစစ်တပ်ဘက်ကမြင်တာကဒီလွန်ခဲ့တဲ့9နှစ်အတွင်းမှာ NLD ခင်မှာဘသူတွေကဒီ NLD ပါတီဒေါ်ဆန်းစုကြည်နဲ့နှိစက်သွားတယ်လဲဆိုတဲ့ကိစ္စပေါ့ဆိုအရာကသူတို့တဲ့အဓိကပို့ပြီးတော့အရေးကြီးတယ်ထင်ပါတယ်။ခေါ်ယူစစ်ဆေးခံရတဲ့သူတွေရှိတယ်။ထောင်ချသွားတဲ့သူတွေရှိတယ်။ထောင်ချခံခဲ့ရတဲ့သူတွေရှိတယ်။ပြီးတော့ခေါ်ယူစစ်ဆေးတဲ့အချိန်မှာပဲငွေညစ်ခံရတဲ့တထေးတွေရှိတယ်ပေါ့နော်။ extortion လုပ်ခံရတဲ့သူတွေရှိတယ်နော်။ဆိုတော့တဘောကပြောချင်တာကတော့စစ်တပ်ကတော့သူမွေးခဲ့တဲ့သူတွေစစ်တပ်နဲ့ခရိုနီတွေကအတူတူဘဲပေါ့။အတူတူဒိုးလူပေါင်ပဲလောက်ကန်ရှာဖွေစားတော့သူတွေဖြစ်ခဲ့တယ်။ဒါပေမဲ့အခုအချိန်မှာဘာဖြစ်လို့မင်းတို့ကဟိုဘက်ကိုရောက်သွားတာလဲဆိုတော့ကိစ္စပေါ့စီးပွားရေးသမားဆိုဘတ်ယူစရာမလိုဆိုတဲ့အမြင်နေရှိတော့လည်းပဲတကယ်တကယ်တော့တိုက်ကုန်းလိုပဲခေါ်ခေါ်ခရိုနီလိုပဲခေါ်ခေါ်တထေးတွေလိုပဲခေါ်ခေါ်မြန်မာပြည်မှာတော့သူတို့ဒီစစ်တပ်ရဲ့ကြောတော်နှကံမရှိဘဲနဲ့စစ်တပ်ရဲ့ blessing မရှိဘဲနဲ့စစ်တပ်ရဲ့ထောက်ခံမှုမရှိဘဲနဲ့ project ချပေးခြင်းမရှိဘဲနဲ့ဘလို့မှခရိုနီဖြစ်ဖို့ချမ်းသာဖို့ဆိုတာမြန်မာပြည်လိုနိုင်ငံမျိုးမှာမလွယ်ပါဘူးသူတို့အားလုံးမှာ connection ရှိကြတယ်လို့ပြောလို့ရပါတယ်အဲ့တစ်ချိန်တည်းမှာဆက်ပြောမယ်ဆိုရင်ဒီအနာသိန်းထားတဲ့၃နှစ်အတွင်းမှာပဲအခုထိထောင်ထဲမှာရှိနေတဲ့သူတွေကတော့ဇေကဘာဥခင်ရွှေတို့ပြီးတော့အေဒင်ဥချစ်ခိုင်တို့ပေါ့သူတို့ကတော့စီပွဲကိစ္စတခုတည်းနဲ့မဟုတ်ဘဲနဲ့နိုင်ငံရေးနဲ့ပုံပြီးနွယ်တဲ့ကိစ္စတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့အခုချိန်ထိအဖန်ခံထားတဲ့သူတွေလို့ကျွန်တော်တို့ယူဆလို့ရပါတယ်ကိုအောင်ဇော်ပြောသလိုဆိုလို့ရှိရင်ဒီခရိုနီကိုပြန်ပြီးတော့ဟိုထိန်းချုပ်တာပေါ့တိန်းပြန်လောက်တာပေါ့နော်ဟိုစစ်ကောင်စီကသူတို့ဘက်ကိုပြန်ပါလာအောင်အောင်လို့ပေါ့ဆိုတော့ပြန်ပါတဲ့လူတွေလည်းတော်တော်များများရှိမယ်လို့ပြောရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့အာနာသိန်းစစ်ကောင်စီအကြောင်းပြောပြီးဆိုလို့ရှိရင်ဒီအာနာသိန်းစစ်ကောင်စီဟာဟလာဒီကလေးတွေမိန်းမတွေပါမချမ်းအရသားတွေကိုရရဆက်ဆက်ဟလာအများအပြားစုတိုက်ပြုံတိုက်တတ်ဖြတ်တာကြောင့်ဥသားမျိုးနွယ်စုပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုပေါ့crime against humanity ကျူးလွန်တဲ့သူတွေဆိုပြီးတော့ crime ဆိုနော်အဲ့လိုမျိုးနာမည်ကြီးကြတာဆိုတော့အဲ့ဒီစစ်တပ်အတွက်စစ်လက်နက်ပစ္စည်းတွေကိုရောင်းချဝယ်ကြတာခရိုနီတွေပဲလို့ပြောမှာပေါ့ဟုတ်လားဒါလူတိုင်းနဲ့သိတယ်ဆိုတော့ကျွန်တော်ဒီကြားထဲမှာတစ်ချက်အဲ့လိုမျိုးနာမည်တွေနဲ့ပါတက်ပြီးတော့ UNG က2022ခုနှစ် January မှာထုတ်ပြန်တဲ့ဟလာစရင်ကိုဖတ်ပြရမယ်ဆိုလို့ရှင်တော့အဲ့လိုမျိုးစစ်လက်နက်ပစ္စည်းရောင်းဝယ်ကြတဲ့ခရိုနီတွေရဲ့နာမည်ကဦးအေးကိုဒေါက်တာနိုင်ထွတ်အောင်ဒေါက်တာအောင်မွန်းမြင့်ဦးစစ်တိုင်းအောင်ဦးထွန်းလှိုင်ဂျိုနသန်ကျော်သောဦးအောင်လှိုင်ဦးနဲ့လူဟောင်းနေရတော့ဦးဒီဇာပေါ့နော်နောက်ပြီးတော့ဦးဇော်ဝင်းဦးတို့ဦးထွန်းမြင့်လက်ဦးထွန်းမြင့်လက်ဆိုရင်လည်းဒီထိုင်းတော်မှာအကြာကြီးဆိုတဲ့ထိုင်းမှာထိုင်းမှာအကြာကြီးနေခဲ့တဲ့သူပေါ့ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဒီခရိုနီတွေကအခုနောက်ပိုင်းထွက်လာတဲ့စစ်လက်နက်ပစ္စည်းရောင်းဝယ်ပေးနေကြတဲ့ခရိုနီတွေဟာဒီရာဇဝတ်မှုမှလည်းကြံ့ရပါတယ်လို့ပြောရမှာပေါ့ဟုတ်တယ်ကျွန်တော်တို့လိုပဲထင်ပါတယ်အဲ့တော့ရ
ဒီခုနောက်ကျွန်တော်ဥဒိစာအကြောင်းပြောကြရတယ်ပေါ့နော်ဥဒိစာအကြောင်းပြောမယ်ဆိုရင်လည်းဥဒိစာကဒီ2008 9တည်းကဒီရုရှားနဲ့ပတ်သက်လို့သူကကိုယ်စားလှယ်ဖြစ်တယ်အဲနေပြီးတော့သူရုရှားဘက်က military hardware လို့ခေါ်တဲ့ဒီအကြီးစား cylinder ပစ္စည်းတွေနောက်ပြီးတော့ရဟတ်ယာဉ်တွေဝယ်တဲ့ကိစ္စတွေမှာသူကအဓိကပါတယ်ပေါ့နော်နောက်ပိုင်းမှာသူချမ်းသာကျော်သွားလာတယ်ဆိုတော့သူကတော့အဓိကဒီအနောက်နိုင်ငံချမ်းပတ်တဲ့ sanction တွေမှာသူကတော့sanction ဘိုးတော်ကြီးပေါ့ sanction ခံအဆုံးဘိုးတော်ပေါ့နော်ဆိုတော့ဒါပေမဲ့နောက်ပိုင်းကျရင်တော့ဒီအာနာသိမိနောက်ပိုင်းမှာခုနကိုရဲညီပြောသွားတဲ့ online wood တို့နိုင်ထုတ်အောင်တို့ Jonathan ကျော်ဆိုတော့ Jonathan ကျော်တောင်းတို့ဥထွန်းလိုင်းတို့အဲ့တူတွေကလူသစ်တွေပေါ့လူသစ်တွေလို့ပြောတော့လည်းပဲကျွန်တော်တို့ဒီ media တွေနဲ့တက်ကြွလှုပ်ရှားသူတွေကသတိမထားမိရလို့ကျွန်တော်ပို့ထင်တယ်သူတို့ radar ထဲမှာမရှိခဲ့လို့ဖြစ်ပေါ်များပါတယ်တကယ်တော့သူတို့အရင်ညက်လုပ်နေတဲ့သူတွေလည်းဖြစ်နိုင်ပါတယ်ဥပမာ Ukraine နဲ့ Belarus နဲ့လို့တဲ့ဒီတန်တမန်နေပေါ့နော်ကိုယ်စလေတွေတော်များဆိုနေတကယ်ကြတော့သူတို့ဒီအလုံးတစ်ခုလောက်ရတာဖြစ်တယ်ဆိုတော့အဲ့ဒီလက်နက်ကိစ္စပါသူတို့လောက်ရတာပေါ့နော်ဒီလူရဒေါက်တာအောင်မွန်မြင့်ဆိုတဲ့ကသူတို့ဒီတန်တမန်လည်းဖြစ်နေတာဟုတ်တယ်ဆိုတော့အဲ့ဒီဟာတွေကိုကျွန်တော်တို့နောက်ပိုင်းမှာပို့ပြီး expose လုပ်နိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့လက်နက်မောက်ခိုကိစ္စပါအချိန်လည်းမကုန်အောင်လို့လက်နက်မောက်ခိုကိစ္စကိုပြောမယ်ဆိုရင်တော့ဒီလက်နက်မောက်ခိုကိစ္စနဲ့လက်နက်သွင်းတဲ့ကိစ္စကတော့အာနာသိမ်းပြီးနောက်ပိုင်းမှာအကြီးအကျယ်ဆုံးအမြန်ဆုံးတထေးဖြစ်နိုင်တဲ့နီလန်တခုလို့ကျွန်တော်တို့ပြောလို့ရတာပေါ့အဲ့ဒါလည်းစစ်တပ်နဲ့နီဇာတဲ့ခရိုနီတွေအလားကြက်ခိုင်ဖွံ့ဖြိုးရေးပါတီကလူကြီးတွေရဲ့တာသမီတွေဆွေမျိုးတွေဥပမာအပြင်ဒီငွေနှစ်နှစ်ကပြုတ်သွားတဲ့လေတဲ့ဦးစချုပ်ဖြစ်ခဲ့တဲ့ဘယ်လိုကြည့်မှမောင်ကျော်ရဲ့တာသမီတွေတူမတွေကိုတိုင်ကွာဟလာအခုဆိုရင်လည်း US ကြက်ခိုင်ဖွံ့ဖြိုးရေးမှာပါတဲ့လူကြီးတွေရဲ့တာသမီတွေကိုတိုင်ကွာတူတွေတူမတွေကိုတိုင်ကွာဒီမှာ drone နဲ့ပတ်သက်တာတွေလေတဲ့နဲ့ပတ်သက်တာရေတဲ့နဲ့ပတ်သက်တဲ့ spare parts တွေဝယ်တဲ့ကိစ္စတွေအစဟလာကွန်ပျူတာကိစ္စတွေ drone ကိစ္စတွေအဲ့ကိစ္စတွေအစသူတို့တွေကကိုယ်စားလှယ်ဖြစ်နေတာကျွန်တော်တွေ့ရတာပေါ့နော်မသိတာတွေလည်းအများကြီးကျွန်တော်တို့ကလည်းမသိသေးတာတွေလည်းအများကြီးရှိတယ်လို့ကျွန်တော်ကတော့ထင်ပါဒါပေမဲ့အဲ့ဒါတွေကအခုမှပေါ်လာတဲ့နောက်ပေါက် chrony အသစ်တွေပေါ့ဒါ chrony အဟောင်းနဲ့ chrony သစ်ကြားထဲမှာကျွန်တော်တို့လို့မြင်ရတဲ့အခင်းချင်းသစ်တခုလို့ပြောလို့ရပါတယ်မကြသေးခင်ကဖန်ခံထိသွားတဲ့ဒီဘိုးချုပ်ကြီးမုံမြင့်ထွန်းကိစ္စဆိုရင်လေဒါခရိုနီတွေလက်ချက်မကင်းဘူးလို့ပြောရမှာပေါ့တကယ်တမ်းကသူကော်ရက်ဖြစ်သွားတဲ့ဥစ္စာတည်းသူ့ရဲ့ဘေးတိုင်းဝိုင်းမှာရှိတဲ့စီးပွားရေးသမားတွေကပဲဖျက်ဆီးပေးလိုက်တယ်လို့ပြောလို့ရမှာမလားပြောလို့ရပါတယ်ကျွန်တော်တင်တာတော့ဒုတိယဘိုးချုပ်ကြီးမုံမြင့်ထွန်းရဲ့အဲဘိုးချုပ်ရန်တော်ဆိုးရဲပေါ့နော်ဇာတိအကုန်လုံးကတော့ခရိုဒီနေနဲ့သူလှုပ်လှုပ်ခဲ့တဲ့သူတွေပဲသူတို့နောက်မှာလည်းသူတို့အုပ်စုတွေရှိတယ်။ Okay အခုတော့ဒီသတင်းတွေထွက်လာတဲ့ခါမှာတော့သူတို့အေးအေးမှုတွေလုပ်ရတာပေါ့နော်။ဒါပေမဲ့လှုပ်တဲ့ခါမှာတော့သူတို့လူကိုသူတို့ tree fall လုံးနဲ့ရရတယ်ပေါ့ဗျာ။ထောင်ထဲတော့မပို့ပါဘူး။ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့နားလည်ပို့ရနောက်မှာအုပ်စုခရိုနီတွေရှိတယ်။အဲ့ဒီခရိုနီတွေခေါ်ယူစစ်ဆေးခြင်းနဲ့ခံရတယ်။ဒါပေမဲ့ဒီနေ့ကျွန်တော်နားလည်တဲ့လောက်ကသူ့အုပ်စုနဲ့သူပြန်ယူသွားကြပြီ။သူ့အုပ်စုနဲ့သူပြန်ထွက်သွားကြပြီ။ဟိုမှာဘုံမင်းထွန်းနဲ့နေတဲ့အုပ်စုသူရဲ့ဘယုံကြီးညိုဆုံးနဲ့နေတဲ့အုပ်စုသူ့လူသူပြန်ခေါ်ထုတ်သွားကြပြီဆိုတော့ကြံခဲ့တာကတော့သူရဲ့ဘယုံကြီးမိုးမြင့်ထွန်းနဲ့ဘယုံရန်အောင်ဆိုးပေါ့နော်ဆိုတော့ကြံတဲ့အမှုတွေတွေတော့သူတို့အချင်းချင်းဆွဲထုတ်သွားကြပြီဘာကြောင့်လဲဆိုတော့ဒီခရိုနီတွေအားလုံးရဲ့အဓိကလက်သက်တရားခံကဒီစစ်တပ်ပဲလေစစ်တပ်ကမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးတည်ရန်စန္ဒလုတ်ပိုင်ခွင့်အတော်များများကိုဟလာ 80% 90% ကိုတိုင်းသားနေတွေကလွယ်လို့ပေါ့တချို့တိုင်းသားနေတွေကလွယ်လို့ပေါ့နော်ထိန်းချုပ်ထားတာခဲ့တာဟုတ်ဆိုတော့ခရိုနီဘိုချုပ်ကြီးတွေနဲ့ခရိုနီစီးပွားရေးသမားတွေကြားထဲမှာဖြစ်တဲ့ဒီ conflict တွေလို့ကျွန်တော်တို့ပြောလို့ရတာအဲ့ထက်မှဒီနှစ်ယောက်ကတော့တစားကံဖြစ်ပါလို့ပြောလို့ရတာပေါ့ဆိုတော့ကွန်ဆိုကကျွန်တော်တို့ဒီ3နှစ်အတွင်းမှာကြည့်မယ်ဆိုလို့ရှိရင်တိုင်းပြည်ကတော့စီးပွားရေးကလုံးဝချွတ်ချုံကျပြီးတော့ဆဆရရနှုတ်လက္ခဏာပြတာပေါ့ဟလာဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေပြန်ထွက်တယ်နိုင်ငံခြားကနေပြီးတော့ဟိုအထောက်ပံ့နေဟလာရက်ဆိုင်ကုန်တယ်အဲနောက်ပြီးတော့ငွေတန်ဖိုးအကြီးကျယ်ကျသွားတယ်ငွေတန်ဖိုးအကြီးကျယ်ကျသွားတဲ့အခါမှာကျတော့ဘာဖြစ်မလဲဆိုတဲ့အခါမှာကျတော့ခုနကဟိုဝင်ငွေကလည်းမတိုးလာဘူးကုန်စည်နှုန်းကလည်းအကြီးကျယ်တက်သွားတဲ့အခါမှာကျတော့လူတွေရဲ့မိသားစုတွေရဲ့ဆောက်ဝင်နေဘဝပို့ပြီးတော့ကြက်တဲလာတာဒါပေမဲ့တစ်ချိန်တည်းမှာပဲခုကျွန်တော်တို့ပြောနေတဲ့ခရိုနီတွေကခုနကကိုအောင်ဆိုပြောလို့မျိုးသုံးစားလောက်ချမ်းသာလာတယ်ဆိုတော့ဘလို့ဖြစ်ပြီးတော့ဒါလောက်ချမ်းသာလာသုံးစားဆိုတော့ကျွန်တော်စဉ်းစားရတော့မရှိပါဘူးဒါရန်ကုန်မြို့မှာပြောနေတဲ့ဒီစီးပွားရေးလောကအတိုင်းဝန်းနဲ့က
ပါဇက်ဘဝအစဉ်စရာတစ်ခုပေါ့ကျော်၃ဆချမ်းသာသွားတယ်၃ဆလည်းဖြစ်နိုင်တယ်၂ဆလည်းဖြစ်နိုင်တယ်၅ဆလည်းဖြစ်နိုင်တယ်ဟုတ်တယ်မလားဆိုတော့ဒါကတော့သူတို့လုပ်နေတဲ့စီးပွားရေးပုံမူတည်ပြီးတော့ပေါ့အဲ့တော့ကျွန်တော်တို့ဘန်နေအကြောင်းစပြောအောင်အဲ့တော့ KBZ ရှိတယ် AR ရှိတယ်ဟလာ CB ရှိတယ်ပေါ့နော်အဲ့ဒါဘန်ကြီး၃ခုအကြီးဆုံးဘန်၃ခုပေါ့အဲ့တော့ဘန်နေမှာဘန်နေဘာတွေဖြစ်ခဲ့တယ်လဲတော်တော်ဆန်းစစ်ကြီးလက်ထက်မှာဆိုရင်ဘန်နေရော NPL ပေါ့ the non performing loan နဲ့ပတ်သက်ပြီးအတော်ခံစားခဲ့ရတယ်သူတို့ရဲ့ဘန်လုပ်ငန်းရှင်ကြီးတွေကအဲ့တော့တမိနောက်ပိုင်းမှာတော့ဒီခရိုနီတွေအနေနဲ့နောက်ပိုင်းမှာဆိုရင်တော့သူအင်ချမ်းကြီးပေါင်ထားတဲ့သူတွေ real estate လုပ်ထားတဲ့သူတွေအဲ့ဒီလူတွေနဲ့ညှိပြီးတော့တင်တာမခေါ်တော့ဘဲနဲ့သူတို့ကလက်ရှိပေါက်နေတဲ့ဈေးနဲ့အဲ့ဒါပြန်ထုတ်တဲ့ကိစ္စပေါ့အဲ့ဒါကိုလှုပ်ခွင့်ပေးလိုက်တယ်အစ်စ်ကောင်စီတို့မို့စစ်ကောင်စီကနေပြီးအဲ့ဒါကိုမျက်ကွယ်ဖြုတ်ပေးထားလိုက်တယ်အဲ့လှုပ်ပေးတဲ့အခါမှာလက်ရှိပေါက်ဈေးနဲ့ပြန်ပြီးလှုပ်ခွင့်ရတဲ့အတွက်ကြောင့်ကမ်ပီယံလုံးနဲ့အတော်တန်ခံခဲ့ရတဲ့banker တွေဒီဘန်လုပ်ငန်းရှင်တော်များ၃နှစ်အတွင်းမှာသူရက်ခတ်ပြီးနေတာကိုကျွန်တော်ရက်ခတ်ပြီးသူတို့နေလို့ရသွားသူများတွေသူများရဲ့ဒုက္ခရောက်နေချိန်မှာသူရက်ခတ်ပြီးနေလို့ရတွေ့ရတယ်အံဝန်ဆရာကောင်းပါတယ်တကယ်ကြပြန်ကြည့်မယ်ဆိုရင်တိုင်းပြည်မှာရှိတဲ့လူအများစုကပို့ပြီးစင်ရွဲ့နဲ့သွားတဲ့အချိန်တချို့ဆိုရင်ငါတို့တိရစ္ဆာန်ဖြစ်နေပြီလို့တော့ငါတို့တိရစ္ဆာန်ဘွားရောက်နေပြီလို့တော့ကြီးတွားနေရတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာခရိုနီတထေးကြီးတချို့ကတော့သူတို့ရက်ခတ်ပြီးသူတို့နေလို့ရတယ်ဒါဘာကြောင့်လဲဆိုတာစဉ်းစားကြည့်ပေါ့နော် MPL ကိစ္စမှာအဆင်ပြေသွားလို့ပြောလို့ရတော့ MPL ဆိုလို့ကျွန်တော်သတိရတာကဒေါ ን ဆန်းစုကြည်ခံခဲ့တဲ့ဟာလာဒီဘိုးဘန်းဒုဥက္ခရဥပပုံကဲပေါ့ဆိုတော့အဒီခရိုနီဘန်ကာတွေကသူ့ကိုတော်တော်လေးကိုအဲ့လိုမျိုးမျက်မှောင်ကျိုးခဲ့တယ်လို့ပြောပါဒါကြောင့်လည်းအဲ့လိုအခုတတိထောင်ထဲမှာထည့်ထားတာဟုတ်တယ်ဆိုကိုဘဘုံငယ်ပါဝင်ပြီးတော့ထောင်ဟာမိနစ်ကလွတ်သွားတယ်ရှွန်တန်တော့ပေါ့ဆိုရင်လည်းအရင်ဒီရှွန်တန်နဲ့ဆိုလဲဒီအညှိုးတွေနဲ့ပဲမြန်မာပြည်မှာရှိတဲ့ခရိုနီကြီးတွေနဲ့စစ်တပ်ကပေါင်းပြီးတော့ထောင်ထဲကိုထည့်ခဲ့တယ်လို့ကျွန်တော်ပြောလို့ရတာပေါ့ရှွန်တန်ကကိုအอสတြေးလျမှာရှိပါတယ်အဲဒီကိစ္စနဲ့ပတ်သက်ပြီးသူ privately or publicly သူလူတွေကိုပြောတာမျိုးတွေအဲဝန်ခံတာမျိုးတွေရှိပါတယ်သူထောင်ထဲမှာသူထောင်မကြခင်တော့ကအဲတချို့ဘန်ကြီးတွေရဲ့ဘူလီလောက်တာတွေချင်းချောင်းမှုတွေကိုသူခံခဲ့ရတယ်ဆိုတော့ထောင်းလူပြီးနောက်ပဲမှသူပြောခဲ့တာရှိပါတယ်ဆိုတော့နောက်ချမ်းသာနေတဲ့ဒုနံမီနေတဲ့တထည့်အကြောင်းဆက်ပြောအောင်ဆိုတော့ခုနကကျွန်တော်တို့ကာဗာလုတ်ခဲ့တယ်ပထမပိုင်းမှာကာဗာလုတ်ခဲ့တယ်ဒီ M straight ကိုလုတ်တဲ့ chronic တွေပေါ့နော်ဒီလက်နဲ့ရောင်းမလို့တဲ့ chronic တွေအဲ့ chronic တွေဘယ်လိုမျိုးလဲလို့ပြောမယ်ဆိုရင်တော့ special importing license ရတယ် special import license ရတဲ့သူတွေပေါ့အထူးတင်ပို့ခွင့်လိုင်စင်ရတဲ့သူတွေအဲ့သူတွေကဒီနောက်ပိုင်းမှာအရန်ချမ်းသာကြွယ်ဝလာတဲ့သူတွေလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့သူတွေအများစုကတော့စစ်ကောင်စီနဲ့စစ်တပ်နဲ့နှိစက်တဲ့သူတွေအကုန်လုံးပဲလို့ကျွန်တော်တို့ပြောလို့ရအဲ့သူတွေကတော့အခုချိန်မှာတော်တော်ကိုချမ်းသာကြွယ်ဝသွားတဲ့သူတွေလို့ပြောလို့ရတယ်ဆိုတော့တတိယအုပ်စုကဘယ်သူတွေလဲဆိုတော့အရင်ကတည်းကစောင်းစီနဲ့ဆက်စီတွေတွင်းတဲ့အုပ်စုစောင်းစီနဲ့ဆက်စီတွေတွင်းတဲ့အုပ်စုတွေကတော့အခုချိန်မှာလည်းသူတို့ရတောင်ခပိနေလို့ရတယ်သူတို့တွေအကုန်လုံးကဒါတွေနဲ့ဆက်ပြီးတော့အခုချိန်မှာပို့ပြီးတော့ချမ်းသာသွားတဲ့သူတွေလို့ကျွန်တော်တို့ပြောလို့ရပါတယ်။အဲနောက်ဆုံးပိတ်ကတော့ကျွန်တော်တို့ဒီ informal trade တွေနဲ့ဒီ black market ပေါ့။ဟွန်ကိုလုပ်ငန်းတွေဆက်ပြီးတော့လုပ်နေတဲ့ကျွန်တော်လူမသိသူမသိ crony တွေအများကြီးရှိတယ်။အဲတိုင်းသားနယ်ထဲမှာလည်းရှိတယ်။ဗမာနယ်ထဲမှာလည်းရှိတယ်။အဲ crony တွေပေါ့။နောက်ဆုံးပိတ်အချမ်းသာဆုံး crony တွေကတော့နေပြည်တော်မှာရှိပါတယ်။သူတို့ကတော့ဘိုးချိုကြီးမရောက်နိုင်တဲ့သူတို့မိသားစုတွေပေါ့။သူတို့ကတော့chronic ထိတ်ခေါင်နေလို့ပြောလို့ရပါတယ် chronic ခိုင်းချုပ်ကြည့်လို့လည်းပြောလို့ရပါတယ်ဆိုအခုနောက်ဆုံးဆွေးနွေးကျင်တဲ့အကြောင်းကတော့အနာဂတ်မြန်မာနိုင်ငံနဲ့ chronic တွေပေါ့ဆိုတော့ခုနကလိုမျိုးငါမသိဘူးရေကူးတတ်တယ်ဆိုတော့ chronic တွေကဘယ်လိုပဲဖြစ်နေဖြစ်နေစစ်တပ်ကြဆုံးသွားရင်တောင်မှ theory ရပေါ့နော်ကြံခဲ့မယ်လို့ယုံကြည်ရတာပေါ့ဆိုတော့အခုဖြစ်နေတဲ့ပုံစံကိုလည်းကြည့်မယ်ဆိုလို့ရှိရင်ဒီတိုင်းသားနယ်မြေတချို့ကလည်းဟာလာစစ်တပ်ကနေပြီးတော့စစ်တပ်အုပ်ချုပ်မှုအောက်ကနေလွတ်မြောက်လာပြီးတော့သူတို့ဟိုပေါ့အုပ်ချုပ်မှုကိုထူထောင်နေကြတယ်။နောက် interesting တခုဟိုပေါ့စိတ်ဝင်စားဖို့ကောင်းတာကဒီတဘာဝတယံဇာတဒီဆိုတာကလည်းတိုင်းသားတွေအုပ်ချုပ်တဲ့ဟလာဒီဟိုတိုင်းသားနေမြေမှာရှိတာဥပမာဆိုလို့ရှင်ဖားကန့်ပေါ့ဖားကန့်ဆိုရင်အခုက KIA လက်ထက်ရောက်ပြီ။ဆိုတော့မိကုန်းကဖြစ်လာနိုင်တဲ့နာဂတ် Federal Democracy မြန်မာနိုင်ငံမှာဟလာနောက်တက်လာမဲ့အနာပိုင်းနေပေါ့နော်သူတို့ကခရိုနီကိုတိတ်ကွနိုင်မလားဒါမှမဟုတ်လို့ရှင်ခရိုနီတွေကပဲသူတို့ကိုပြန်ဝယ်သွားမှာလား
ကျွန်တော်မြင်တာကခရိုနီးယားပဲနိုင်ငံသားဝယ်သွားမှာပဲတောင်ဆန်းစုကြည်လက်ထက်မှာလည်းကြည့်ပေါ့နိုင်ငံကိစ္စပဲကြည့်ကြည့်ဘန်ကောက်ကိုကျက်လင်မြန်ငားပြီးတော့ဆင်းလုံးငားပြီးတော့ shopping လုပ်တဲ့ကိစ္စပဲကြည့်ကြည့်ခရိုနီးယားဒါနိုင်ငံသားတွေဝယ်ဖို့စ조사တယ်ဆိုတော့ကျွန်တော်တို့တွေ့ရတာပဲလေဟုတ်တယ်မလားဆိုတော့အတန်းပြေတင်စားတွေနောက်ပြီးတော့အတမောစိတ်ကန်းနေကိုဘယ်သူတွေထိန်းချုပ်ထားတာလဲအဲ့ဒါရန်ကုန်မှာထိုင်နေတဲ့ infrastructure တွေဒီအရေဘယ်သူထိန်းချုပ်ထားတာလဲဒါတွေထိန်းချုပ်ထားတဲ့သူတွေကတော့ဥပိုင်တို့ MEC တို့နဲ့သူတို့နဲ့နေတဲ့သူတို့တွေနဲ့အတူ crony တွေပေါ့ proxy crony တွေသူတို့ကထိန်းထားတာပဲတိုင်းသားနေတိုင်းမှာတော့ဒီ economy နဲ့ပတ်သက်တဲ့ဟလာ landscape ကပြောင်းလာပြီဘာကြောင့်လဲဆိုတော့ဒီဖြစ်နေတဲ့ပြည်တွင်းစစ်ဖြစ်နေတဲ့ political conflict ကြောင့်ပြောင်းလာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်လဲအနာဂတ်မြန်မာပြည်မှာငါမသေးဘူးရေကူးတတ်တယ်ပေါ့ဗျာ။သူတို့အရင်နဲ့ကတော့သူတို့ကတော့မသေးဘူးသူတို့ကတော့ဆက်ရှိမှာပဲ။အဲ့ဒါမလား။ဒီနေ့စေအုပ်စုကကြာဆုံးကြာဆုံးသွားမယ်။ခရိုနီကတော့နောက်အသွင်တစ်မျိုးနဲ့သူကဖိုးထိုးပြောင်းဝင်လာမှာပဲ။ဟုတ်တယ်မလား။သူကတော့ထိတ်သွားမှာမဟုတ်ဘူး။အဲ့တော့အဲ့ဒါကိုအနာဂတ်မှာရှိအနာဂတ်မှာဖြစ်ပေါ်လာမယ်။လူမှုဖွယ်စည်းတွေအပြည့်ရင်းပြပါနိုင်ငံတကာဖွယ်စည်းတွေပေါ့နော်။ပြီးတော့ဒီ EAO EAO ဖွဲ့စည်းတွေအဲတိုင်းသားခရိုနီတွေအများကြီးရှိတာပဲပြီးတော့ဟလာဒီ informal trade တွေပြီးတော့အမွေစေဝါနဲ့တခြားတရမွေမောက်ကိုလုပ်ငန်းတွေလုပ်ပြီးကြီးပွားကြီးပွားချမ်းသာနေတဲ့ခရိုနီတိုင်းသားတွေလည်းလက်နက်ကိုင်တွေရောလက်နက်မကိုင်တာတွေရောတိုင်းသားနေမှာဥပမာဆော့ချစ်သူလိုမျိုးဆော့ချစ်သူအပြင်ကျွန်တော်ပြောချင်တာဟိုဝနယ်မှာကိုကန့်နယ်မှာအားအများကြီးရှိခဲ့တာပဲကျွန်တော်ပြောချင်တာဝနယ်မှာရှိခဲ့တာပဲနော်ကချင်နယ်ထဲမှာလည်းရှိတာပဲဆိုတော့အဲ့ဒါတွေပေါ့နော်ဆိုတော့ဟိုဒီအရာတွေကိုကျွန်တော်တို့ဘယ်လို transparent ဖြစ်အောင်ပို့ပြီးတာဝန်ယူမှုတွေရှိအောင်လုပ်ပေးနိုင်မယ့်အဖွဲ့အစည်းတွေပါတယ်လေပေါ့နော်အဲ့ဒါတွေကပို့ပြီးတော့အရေးကြီးလာမယ်လို့ကျွန်တော်ကတော့အနာဂတ်မြန်မာပြည်တွေပို့ပြီးအရေးကြီးလာမယ်လို့ကျွန်တော်ကတော့ထင်တယ်ဘာကြောင့်လဲဆိုတော့တိုင်းပြည်မှာဗေဒန်းပြည်ပဲမဆိုစီးပွားရေးသမားတွေကျွန်တော်လိုတာပဲဒီမြန်မာနိုင်ငံနေမှာဆိုရင်တော့ကျွန်တော်တို့ Elon Musk ကိုရော Steve Jobs ကိုရော Bill Gates ကိုရောအခုတမနာလောင်းလုံးမဲ့ဟလာ Donald Trump ကိုဒီလူတွေအလုံးနဲ့ခရိုနီတွေပဲသူတို့လည်းတရားတဲ့အနေနဲ့ရောမတရားတဲ့အနေနဲ့ရော tax မပေးဘဲနဲ့ရောချမ်းသာလာခဲ့တဲ့ခရိုနီတွေပဲတောင်ကိုရီးယားမှာလည်းရှိတာပဲဂျပန်မှာလည်းရှိတာပဲထိုင်းမှာလည်းရှိတာပဲစင်ကာပူမှာလည်းရှိတာပဲဒါပေမဲ့ဘာကြောင့်သူတို့ကြတော့နိုင်ငံတကာတိုးနေလဲနိုင်ငံတကာကဘာလို့သူတို့အသိအမှတ်ပြုတ်တယ်လဲဒါပေမဲ့ဗမာပြည်မှာရှိတဲ့ခရိုနီကြတော့နိုင်ငံကအသိမှမပြုတ်ကြလေဘာလို့တို့စီးနေတော့မထည့်ဘူးလေတို့ကိုယ်တိုင်ကလည်းလူတော်တွေကိုဘာလို့မတိုးနိုင်တယ်လဲဆိုတဲ့အချက်တည်းကကျွန်တော်ထင်တယ်အခုဖြစ်နေတဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့လက်ရှိအခြေအနေတွေပြီးခဲ့တဲ့အခြေအနေတွေနဲ့အဓိကစစ်တပ်ရဲ့အခြေအနေနဲ့အဓိကပတ်သက်တယ်လို့ကျွန်တော်ကလို့သုံးသပ်တယ်ဆိုတော့ဒါကြောင့်ကျွန်တော်ထင်တယ်အနာဂတ်မှာရှိတဲ့ပေါ်လာမယ့်အခင်းချင်းတက်မှာဒီခရိုနီတွေရဲ့ကဏ္ဍကစီးပွားရေးသမားတွေကဏ္ဍအရေးကြီးတဲ့ခံကဏ္ဍတစ်ခုအနေနဲ့ရှိလာမယ်ဒါပေမဲ့ကျွန်တော်ဖြစ်စေချင်တာတို့ negative force မဟုတ်ဘူးကျွန်တော် positive force တစ်ခုအနေနဲ့တိုင်းပြည် contribute လုပ်တဲ့လူတွေဖြစ်နေကျွန်တော်တို့အဲ့လိုမြင်ကျင်နေရှိစေချင်တယ်လို့ရှိစေချင်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ကျေးဇူးပါကိုအောင်တော်ခုလိုမျိုးသုံးသပ်ပေးတာကျေးဇူးပါကိုရင်းနေကျေးဇူးပါ